ဒီနေ့စကားဝိုင်းရတော့ကျွန်တော်တို့ရှစ်လေးလုံးရေးတော်ပုံကြီးဒါငွေတုခန္ဓာတွေကအမှားကြီးမှာချင်းချင်းနဲ့ကျင်းပခဲ့ပြီဒါခါဒီကျင်းပပြီးတဲ့ရက်မှာပဲဒါခါလမ်းလျှောက်သွားပြီးချီတက်လို့ခါအဖမ်းခံတယ်လူတွေရှိလို့နည်းနည်းကန့်ကွက်တယ်ဘာတွေနဲ့လဲဇလန်းတွေရှုပ်နေလို့ကျွန်တော်တို့မြင်ရတယ်ဒါဒီအကြောင်းလေးကိုကျွန်တော်တို့ညီကိုတွေဆွေးနွေးမယ်ပေါ့နော်အဲဒီနေ့ကျွန်တော်တို့ညီကိုအဲညီနှစ်ယောက်ထပ်တိုးလာတယ်လူသစ်တွေပေါ့ဗျာနော်ဒါကျွန်တော်တို့88အရေးတော်ပုံမှာပါဝင်ခဲ့တဲ့ဒီကိုတော့နှစ်ယောက်ဒီထဲမှာဒီနေ့ထအင်အားဖြစ်လာတယ်ဒီဘက်ကတော့ကိုသိန်းအောင်ကျော်ခေါ်ကိုရဲဖြစ်တယ်အဲဒီဘက်ကတော့ဒါကိုသားကျော်မောင်ဖြစ်တယ်နော်ဒါအဲ့တော့ကိုရဲကလည်းကိုရဲအကြောင်းနည်းနည်းလေးပြဿနာကိုမိတ်ဆက်ပါအောင်လားဟာကျွန်တော်နာမည်သိန်းအောင်ကျော်ပါကျွန်တော်ဒီမှာခေါ်တော့ကိုရဲကျွန်တော်88တော့လောသားမြောက်ခေါ်လိုက်ပါအကြောင်းတက်ခဲ့ပါတယ်ပထဝီမေဂျာပါအဲ့တခါတည်းမှာပဲကျွန်တော်ဝန်ထမ်းလည်းဖြစ်တယ်ကျွန်တော်ကိုလန်းပို့ဆောင်ရေးမှာငွေစင်းဌာနမှာလုပ်ခဲ့ပါတယ်တော့အထင်းသိမ်းခါဖန်ခံထိသေးလားဟုတ်ကဲ့ကျွန်တော်1990မှာဖန်ခံပြီးတော့1905နှစ်ကြာခဲ့တယ်ကျွန်တော်နောက်ဆုံး94နှစ်ကုန်မှာတာဝီထောင်းနဲ့ပြန်လည်လွတ်မြောက်လာပါတယ်ပြီးတော့ကျွန်တော်96မှာထိုင်းနိုင်ငံကိုထွက်ပြေးလာခဲ့ပါเนาะအဲ့တော့ foreign view ဘယ်နှစ်ကလောက်ရောက်လဲမသိဘူးကျွန်တော် 41 2000 ပထမဆုံးကျွန်တော် American ရောက်လာ1999 Hawaii Honolulu ရောက်ခဲ့ပါတယ်ပြီးတော့ကျွန်တော် 41 2000မှာကြောင်းရွှေ့ခဲ့ပါတယ်ကိုတာကြောင်မတာကြောင်မလည်းပြောပါဦး။ဟာကျွန်တော်နာမည်တာကြောင်မပါ1988မှာရန်ကုန်တက္ကသိုလ်ယူပဗေဒမှာတတိယအနေနဲ့ပညာသင်ကြားခဲ့ပါတယ်။နောက်ပြီးတော့ဟိုမတ်လအရေးခင်ဂျွန်လအရေးခင်နောက်ဩဂတ်လအရေးခင်အရေးခင်အားလုံးမှာပါဝင်ခဲ့ပြီးတော့1988ဩဂုတ်လ21ရက်နေ့မှာဖွဲ့စည်းခဲ့တဲ့ကျွန်တော်တို့28ရက်နေ့မှာဖွဲ့စည်းခဲ့တဲ့ပကသများအဖွဲ့ချုပ်မှာဟိုပြန်ကြားရေးတွေ့ပွဲအနေနဲ့ကျွန်တော်ပါခဲ့ပါတယ်။နော်အဲ့ဒီကနေပါအဲ့ရနေပြီးမှကျွန်တော် 88 အာရန်သိပြီးတော့နောက်ကျမှတောခုလာပြီးတော့တိဘောဘောစကန်ကိုရောက်ပါတယ်ပြီးတော့အမေရိကကို1992ခုနှစ်မှာရောက်ပါတယ်နော်ကိုတာကျော်မောင်လေးကတော့ကျွန်တော်တို့ကဘက်ကောက်မှာဆုံးခဲ့ကြသေးတာပေါ့နော်ကဲကိုမြတ်ဆိုးရေနော်အော်ကိုမြတ်ဆိုးကဲ88နော်ရှစ်လေးလုံးငွေဓုခန္ဓာတွေမှာကျွန်တော်တို့မိကုံးတွေပြောတာကျွန်တော်ကြည်ရတယ်နော်အဲ့ထားရမှာတော့နော်အဲ့ထဲမှာကျွန်တော်တွေ့တာဟိုကိုမင်းစရာကြီးอ่ะနော်ကျွန်တော်တို့ Democratic Federal Bidong Su နိုင်ငံကိုထိထောင်ရမယ်လို့ပြောပါတယ်ဒီ Federal Bidong Su Democratic Federal Bidong Su ထူထောင်တဲ့နေရာမှာဒီ2008ဖွဲ့စည်းပုံကเนาะအတားအဆီးဖြစ်နေတယ်အဲ့2008ဖွဲ့စည်းပုံကြီးကတော့ဒီ Democratic Federal Bidong Su ကိုထူထောင်လို့မရနိုင်ဘူးလို့ပြောသွားတယ်အဲ့ဒါကိုကိုမြတ်ဆိုးဘယ်လိုများမြင်လဲဟုတ်ကဲ့ပထမဆုံးအနေနဲ့ကခုနပြောလို့ပေါ့เนาะဒီရှစ်လေးလုံးအရေးခင်ကြီးက25နှစ်ရှိနေပြီ25နှစ်ဆိုတာကခုနပြောလို့လူတက်တန်တစ်ခုရဲ့ဟလာလူတယောက်ကမဲပေးနိုင်တဲ့အရွယ်ထဲတောင်ကျော်နေပြီဆိုတဲ့အခါကျတော့ဒီအခုထီပေါ့နော်ဒီရှစ်လေးလုံး25နှစ်ငွေလူတပင်းကြီးမှာနီလာခံကနေပြီးတော့ဟလာဒီလူလူအဖွဲ့စည်းတွေပေါ့နော်ဒီတက်ရောက်လာတဲ့လူတွေကတောင်းဆိုတဲ့အချက်ကတော့အဓိကအချက်ကတော့ခုနပြောတဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေနဲ့ဟလာနိုင်ငံရေးသားပေါ့ဒီမိုကရေစီရဲ့ပြင်ပြောင်းလဲကိုလုပ်လို့မရဘူးဆိုတဲ့အဥ္စာကိုသူတို့တင်ကြီးတညွတ်တယ်ပေါ့နော်သဘောတူပြီးတော့ညီလာခံဆုံးဖြတ်ချက်အနေနဲ့ချတယ်ဒါကလည်းခုနပြောလို့ကိုမင်းစရာတို့ဟလာကိုကြီးတို့နော်ဒါတွေအတူတူပါပဲသဘောထားတွေပါပဲဆိုတော့ချတယ်ပေါ့နော်အဲဒီလက်တွေ့မှာလည်းပဲခုနပြောလို့ပေါ့နော်ဒီလက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေမှာအာဒီခုနပြောတဲ့ဒီအာလွှတ်တော်ရဲ့အခန်းကဏ္ဍမှာဟလာဒီလက်ရှိအစိုးရကစစ်တပ်ကပဲလွှတ်တော်ကလည်းစစ်တပ်ကပဲဟလာနောက်တစ်ချက်ကဒီပုံစံမျိုးနဲ့တော့ခုနပြောတဲ့ဒီမိုကရေစီဥစားပေါ့ဥစားပေါ့လမ်းကြောင်းပြပြပြောင်းလဲလုပ်နိုင်မှာမဟုတ်ဘူးပေါ့နော်ဒါကတော့ဟိုကျွန်တော်လည်းသဘောတူပါတယ်ကိုရဲရောဘယ်လိုသဘောထားရှိလဲအာကျွန်တော်အနေနဲ့ဒီဖယ်ဒရယ်ပြည်တော်စုဟာတိုင်းရင်းသားတွေအများကြီးကျွန်တော်နိုင်ငံမှာနေထိုင်နေမှာ135မျိုးပေါ့အဲ့အချိန်မှာကျွန်တော်ဖယ်ဒရယ်ပြည်တော်စုနဲ့သွားမယ်ဆိုလို့ရှိရင်ကျွန်တော်နိုင်ငံအများကြီးတိုးတက်နိုင်တယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာကဲကိုသားကြောင့်ပေါ့ကိုသားကြောင့်ပေါ့လေလေရခိုင်မျိုးသားဟလာအမေကကချင်းအဖေကရခိုင်ဟလာနော်ကဲကိုသားကျော်မောင်ရဲ့အယူဆလေးလည်းနားထောင်အောင်အခုသူတို့အဓိကရှစ်လေးလုံးမှာရှစ်လေးလုံးငွေရတူမှာသူတို့ဆိုးဘက်ချက်ချသွားတာသုံးခုပဲချသွားတာတစ်ခုကစစ်မှန်ပြီးတန်းလို့ညီတာမှုရှိတဲ့ဖက်ဒရယ်ပြည်ထောင်စုပေါ်လာရမယ်နောက်တစ်ခုကဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ရမယ်ပြီးတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့အတွက်လူထုလူလူဝေးပါတဲ့ညီလာခံတွေကိုခေါ်ဆောင်အောင်မယ်အဲ့တော့ကျွန်တော်တို့ ABS ရဲ့မှာရဲ့အဓိကရဲ့ ABS ရဲ့အဓိကနံပါတ်1ချက်ကလည်းဒီပြမှုရှိတဲ့ Federal ပြည်တော်စုကြီးဖြစ်ပေါ်လာမယ်ဆိုတော့ပြောတာအဲ့တော့ကျွန်တော်တို့ကြားမှာသူတို့အထက်မှာပဲနေလေကျွန်တော်တို့ပြင်မှာနေကွဲခြားမှုရှိပါဘူးတန်တန်းပဲပေါ့ဟုတ်ပြီဟ
နောက်တစ်ချက်ကဒီဂျာဖြတ်ယူကောက်ပွဲရုပ်ပေါ့နော်မဝင်ခင်မှာသူတို့အနယ်လေးကမူချမှတ်တုံးခုချောက်ကိုကချမှတ်ထားတယ်အဲ့ဒီမှာသူတုံးခုထုတ်ပြောသွားတယ်ဟာလာပြည်တွင်းညဉ့်ရေးရှိရမယ်တရားဥပဒေစိုးမှုရှိရမယ်နောက်ပြီးတော့2008ပြည်စည်းပုံရှိရမယ်အဲ့အချက်၃ချက်ကိုကိုရတိဘာမှမပြင်နိုင်သေးဘူးလို့ပြောတယ်အဲ့ဒါကိုဘယ်လိုယူဆလဲကိုရေးရစာဖြေပါလားကျွန်တော်ယူဆတာအခုလက်ရှိတွားနေတဲ
mabia, san zin or lururi or lanshawari or sanabia wari. Lulla drune, the gate the gate are ubria, lulla mumishiva. The gate again, nala muya drua, panjin a farm and lubbij and lubbida, nangan gau, show him or no, piano, through lujine hat, kushiroshi and our lubbire. A gay drew dread, tigai lamas, and do a cow pame, ubrin and darsi me. I don't know, Nanga, the gate gate, Pinsiam, Natalship was evil, Titi Jaja Pinsiama Pibar. I don't know, Donro, who Lola Mua, she diva, she don't know well where Gigi. Don Lola the Rook beat her, Diamond through a Nale Muya beat her to Mine. Ubria, the gay Lola do look and beat her through our general Loma Mimau. I don't know, Natalship Ubrio, Titi Jaja, Mamangan, Pinsim Bodua. Kutajama, Tonsuji, and it repartie. ตรุเตอร์ริဝင်ตัวได้อณีท้าเนี่ยตรุบิวนี่มั้ยဆိုတော့အချက်3ချက်ကိုစလို့တော့မရသေးဘူးဆိုတဲ့ဟာကိုဘယ်လိုများယူစတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်လွတ်တော်ထဲမှာမရှိရတဲ့အတွက်ပြောရခက်ပါတော်စုနေရာမှာဝင်ပြောဖို့ဆိုတာလဲကျွန်တော်တို့အနေနဲ့သူနေရာမှာကိုယ်တိုင်မရှိရတဲ့အတွက်သူဘာတွေ့ကြုံနေဘာတွေဒုက္ခရောက်နေဘာတွေခက်ခဲနေမှာဆိုတော့ပြောရခက်တယ်ဒါမဲ့လက်ရှိအချိန်မှာသူတို့လ
อันนี้ดีอันนี้พี่ว่าดูตรงมาลืมยาดูพี่ลามะแต่ในนี้เนี่ยพูดพี่ว่าที่ดูนิสัยลามะส่วนตัวลูกเช่นอะไรพี่ลามะแล้วเราจะยาดูว่าพี่เราจะดูตรงนี้ชิดูตรงนี้ไอ้ที่พวกที่มุ่งมาเปลี่ยนมุ่งสาบิตรงสุดละจนเราไม่ได้เจ็บปวดก็เจ็บปวดก็ลดลงกูสุดเลยที่ตรงสุดละอันนี้ดีอันไม่พอโอเคขอบคุณสุดเลยเออแล้วเราจะคุณอาพี่ว่าดีกับนายรักอันนี้มาบ้างพี่ยังไงพี่เป็นพี่เลี้ยงมุ่งลงนี่เรื่องสุดจ้าเลยปะ โซจ่าเลยสุดละก็จันโอ้ก็ที่ประมาณพี่เอ๋อเดาบอกตั้งไม่ยังอย่างสูงสิจันโอ้ที่นั่งเงี้ยนั่งเงี้ยอยู่เซมิโดนะกูนี่เลยปงนั่นอยู่จันโอ้มีเนี่ยคนนั้นตัวพี่เอ๋อเลยบอกเดี๋ยวนั้นเดี๋ยวนั้นเลยมุ่งอยู่ที่สองนี่เดี๋ยวนั่งเงี้ยพี่เป็นพี่เลยมุ่งเช่นถ้ามีจันโอ้รู้ว่าที่ใจไม่สะดวกมาสูงสิบลูมาที่ประมาณพี่เอ๋อที่ฮัลโหลดิโมกราซีพี่เป็นพี่เลยอยู่ลูกยามาบอกกูไอ้ดอก เชียงจ้าเลยที่เอาเชียงในปีเราขนาดพี่เอาดูอุบลเนี่ยลู่ป้าพ่อที่เด็กพ่อเนี่ยเด็กพ่อฮัลโหลลู่ปกุเชียงจ้าน่าเลยมุติสาวเด็กในปีเป็นพี่เลยมุจันโอ้ลงว่ามันรู้แล้วไอ้ดอกเด็กในปีเป็นพี่เลยมุลูกเชียงเลยสูงสิขนาดพี่เลยเอาเชียงในปีเราจันโอ้ลูกขนาดพี่เลยฮัลโหลพ่อสิบองเชียงอุบลเป็นสิฮัลโหลยี่สิบยี่สิบองสามยี่สิบจันโอ้ลู่ว่ามันบ้าไปรู้เลยสุดหรอจันโอ้ลู่ว่าปกุยี่ ฮัลโหลดีน่าเลี้ยงมือเนี่ยแต่มาโมดีปารีเชนเจนน่าเลี้ยงมือเนี่ยตัวมันนั่งเงี้ยพี่เป็นพี่เลี้ยงมือกับป้าพี่มันเลยสอดีปารียากางตรงนี้ตีว่าลูกเชนบาสเซโลสุดเลยเจ้าตัวน่ะฮัลโหลลูกปู่กูเจนตัวเจนมาเป็นน่าเลี้ยงมือยูทาร์เรตัวเจ้ามือลูกจันโอ้ร์ไข่มาโมมิชิแต่เจ้ามือลูกยี่นี่พี่เป็นพี่เลี้ยงอยู่ฮัลโหลนั่งเงี้ยก็ทับยานนี่ละก็เฟรดเจอร์ ปรัสเซอร์สุดละก็เชื่อมือยี่ฮัลโหลนับยันตัวไหนเนี่ยชี้แน่นี่เลยสุดละโอซาวด์ทับยันบ้าไปรู้เลยสุดละเลสิบ้านนั่งเงี้ยพี่เป็นพี่เลี้ยงเลยเลยโอซาก้าลูกปู่กูฮัลโหลดาวน์ซันสูจีเนี่ยเลสิสุยาปู่กูยี่ฮัลโหลปารีเจนน่าเลี้ยงมุติสาวเด็กนั่งเงี้ยพี่เป็นพี่เลี้ยงมุ่งเช่นถ้ามีจันโอ้รักขันลุ่มยาวไอ้เราจันโอ้รักเงี้ยนั่งเงี้ยพี่เป็นพี่เลี้ยงมุติเกลือแม่สูรุษเชียงคนนับเป็นทั้งเสียพ่อที่บอกเชียงอุบลเ
ဒီအနာဒီနဲ့ဆစ်ဆိုရကြမှာနားလည်းမဟုတ်ယူထားလို့ရှင်ကျန်တဲ့ပါတီတွေရဲ့အနေထားသူတို့ရဲ့အခန့်ကဏ္ဍဟုတ်လားပြည်တွင်းပြည်ပဒီဟုတ်လားဒီဟိုတိုင်းပြည်ပြန်လဲတူထောင်လို့ခြင်းနဲ့လူတွေရဲ့အခန့်ကဏ္ဍဘာမှမပါဘူးဆိုတော့ဆိုလိုတဲ့သဘောကဗမာပြည်မှာလက်ရှိလုပ်နေတဲ့နိုင်ငံရေးဖြစ်နေတယ်ဥပမာဒီဆစ်လေးလုံးအရေးအခင်ကိုကြည့်ဟုတ်လားလမ်းပေါ်မှာ ဟုတ်လားဟိုဒီဟုတ်လားစီတန်းလှန်နေတဲ့အခါကျတော့အရေးယူမယ်လို့ပြောတယ်ဘာကြောင့်စီတန်းလှန်
ဟုတ်လားဒီနဒီစီတန်းလှည့်လေရခြင်းလားဟာအခုရှစ်လေးလုံးငွေရုပ်သပင်ရောက်လို့နှစ်ဆန့်ခါနဲ့ကျွန်တော်တို့ကဒီရှစ်လေးလုံးကိုကျွန်တော်တို့ကတရားဝင်ချတောင်းမှမလို့လို့တယ်တကယ်လို့ပြုတ်ပြောင်းလဲလုတ်ချင်တယ်ဆိုတဲ့လူတွေကဟာလားဖြစ်ပြောတဲ့ဥစ္စာတွေပေါ်မှာတာဝန်ရှိတယ်တာဝန်ရှိတဲ့လူတွေကတောင်းမှမလို့လို့တယ်နံပါတ်1ချက်ဒီလူတွေကဂုံပြုတ်လို့လေဟာလားကျွန်တော်တို့ဒီမာကူမန့်နေ
ဟုတ်လို့ရတဲ့ဘောကအဲ့ဒါကိုကြည့်လက်ရှိပြည်ပြောင်းလဲရအပေါ်ယံပြည်ပြောင်းလဲပဲဖြစ်နေတယ်ဆိုတော့ပေါ်ပြတယ်အချိန်မီဝေးခုနကပြောလို့ဥပဒေနဲ့သူတို့ကဟိုဖမ်းဆီးရေးယူလို့ရတယ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်ကိုမြတ်ဆိုးပြောတဲ့အထက်မှာလူပုဂ္ဂိုလ်ကြီးရနော်ယင်းနီးမှုနဲ့နားလည်မှုတိဆောက်ပြီးတော့ဆက်သွားရအောင်ပြောတော့ဖားသွားတရိယာလဲဆိုတော့ရုရှားနဲ့အမေရိကန်နို
ปกโกยอ่ะซวยเน่หมู่ว่าสนาเลยหมู่ตลอดเลยออมเนี่ยเลยสุดุเรียนเนี่ยได้แม้ตมระอะล่ะโอบามาตัดละดินี่รัสเซียเนี่ยอเมริกันเสร็จสั่นเนี่ยตลอดเลยเปลี่ยนเต็มมาละอูนอกซุงสโนเดนเคสมาเนาะสรเอาจอนเมกินสวยได้รัสเซียโตรอบิเปลี่ยนไปขากับเวพันเนี่ยอันนี้ทาผิดละสรเอาจอนเมียนน่ะปกโกยอ่ะยีเน่หมู่ตีสอดอะคังกันน่ะตะเส้นที่รอยะเลยได้แม้နိုင်ငံတော်ရဲ့ policy เนี่ยတကယ်အားပြိုင်မှုတွေခါကြတော့ရေးရှင်းများမမရဘူးဆိုတာဒါကျွန်တော်တို့မြင်ရကြဖတ်လာတာတင်ခန်းစာပေါ့เนาะဆိုတော့အဲ့ဒါတစ်ချက်နောက်တစ်ချက်ကကျွန်တော်ဘာတစ်ခုတည်းကြံသွားသတိရလဲဆိုတော့မနစ်ကကျွန်တော်တို့24မြောက် ရှင်းလေးလုံးခန္ဓာကျွန်တော်တို့ဖော်ပြမြောက်မှာလုပ်တယ်အဲ့မှာကျွန်တော်တို့စတိတ်မန့်ပေါ့ဗျာကြီးညာချက်ထုတ်တယ်အဲ့ဒီကြီးညာချက်ရေးတဲ့ထဲမှာကျွန်တော်လည်းတယောက်ပါဝင်ပေါ့เนาะကျွန်တော်တို့ဘာအဓိကထားရေးခဲ့လဲဆိုတော့လွတ်တော်ထဲမှာNLD ပြောင်းလဲခြင်းနဲ့ဆိုတော့အချက်၃ချက်ကအောင်မြင်ကောင်းအောင်မြင်နိုင်မယ်ဆိုကျွန်တော်တို့အဲ့တော့အဓိကတွန်းအားပေးပြီးတော့ကျွန်တော်စတိတ်မန့်ထုတ်ခဲ့တယ်ဒါပေမဲ့တနည်းပြတော့ဒီနေ့ဒီချိန်မှာကြီးလိုက်ဘာမှမလုပ်နိုင်ဘူးဆိုကျွန်တော်တို့တွေးရတယ်เนาะဆိုတော့ဥဆောင်ပြီးတော့လုပ်နိုင်တဲ့အနေအထားမရှိဘူးဒါဒေါန်ဆန်းစုကြည်ကိုယ်တိုင်လည်းဒါကိုဝေခံသွားတယ်ဝေခံသွားတယ်အဲ့တော့ကျွန
Kui duka ne shi me, pi ne chok chen mu di shi la yin ne, nao ta shi li lung li, po la me, so ra, diwa. Pi hong toa re. Ari kai sa ne bada bi ro, kum ya su, kum ya palo mi ne. E kona pio, pio di, jeno ra, I je gu tenga na yi bu lu, hale la. I je ma ga, di na inga ye piu pin piang le mu ga, po ya me pia ni re, hala. I je ma solution, mo si, hala, su ga, dia democratic, hala, di yu ga bu ya ta la, su ya ga. La lumiu ba da yu chi ga ne na lu lu a lam khan u hla lam khan ba ma pyu yin pyaung lai ma lou nai bu naw ta chat ga tu a lu lu a ba pyo le so democracy ye di egypt nai ngai democracy hla di nai ngai pyu yin pyaung lai mu ko tu lu a hijack lou de so bi lo a tong nong tong tha so lo le ta bo ga ba a ra ba pho pya ni le so lo chana khuna pyan mi twa de lo be hla a po yan pyu yin pyaung lai mu lou nei me so de da ma mo all inclusive na phit bu so lo shin da ri ga ro khuna pyo lo di chain ga pyatana ri ya shi ni ma be aku so lo shin hada di let shi so ya ye tatan a di 3 ne jaw ne hla let shi khona pyo de pinya ye pyin pyaung le mu ba ma lou nai hla naw pi lo aku di a thing khan tha de ne mi ri kaisa hla ne mi ri kaisa hla tan na chi de kaisa ba ma thi thi ya yee yu nai ne ma shi u hla naw pi lo khona pyo de di hla di khona pyo de di si wa ye pyin pyaung le mu ga ho a ne nge da shi bin me hala di upare ya phwan tha ba me de ga ran thit thit ya ya khona pyo de lat shi ba ma nai ngai kong zin nong hala eng gan nga ka pi ye de apat ka ba new york time ma pa la de ba ma pi ye ma twa pi lo yin ni myauk nan ne lu di ye eng zin nong ne ya tan na chi bi shi ni de so de kha ja lo tu lo yin ni myauk nan mo u san da ni ya de so de a chin ni ma shi de so lo da ga a po yan pyu pyin pyaung le mu lou ni de ao che ga pyu pyin pyaung le mu ma shi lo shin khona pyo de lo ba di lo myo lu lu ong twa mu ri lu lu ga taung so mu ri san da pyaung mu ri ya ဆက်လိုက်ရင်ဆိုင်နေရမှာပဲဟုတ်လားအဲ့တော့ခုနပြောလို့ဒီဟလာကျောင်းသားဒီငွေတုတပည့်မှာမလဲပြောပါတယ်ကိုကိုကြီးပေါ့လက်ရှိလွတ်တော်ဟာเนาะအခက်ခဏမှာဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ပြောင်းလဲမှုမလုံနိုင်သလိုလက်ရှိရဲ့ဒီလွတ်တော်ဟာ
Lesi Bamabi and Nanga Yipi and Bialamu, Titi Yab, Hamblobi Nine. So that Rajamlo Kuna Pure, all includes it, her loop, the cha poesi, pa nine, la Nate Hamu, General Rua, Sabido, Possa Mudure. Balo Lesu, Lesi, General Rua, Lodoa, Institution Pitonia Lebe, in it, Lesi, Lodoa, Kuna Pure, six. So I said, I got a lot of Lurebe, who that looked at Rajamlo, Ramotai, Rajamlo, Bamapu and Bialay, Lulumia, Pian. ကျွန်တော်တို့စကားဝိုင်းကိုမှနှစ်ခါရှိပြီကျွန်တော်ပြောတာဒီလွတ်တော်ထဲမှာ20ငါးရက်ခိုင်တို့ရွေးကောက်ဆရာမလိုပဲဝင်လာတဲ့တပ်မတော်သားတွေအကူစားပြီးပါမှရှိတဲ့ပညာတတ်တွေတိုင်းချီပြည့်ချေပုံကိုယ်တွေဒီကရက်တာလေးပေါ့နော်အချင်းစာရိတာအဖြစ်ဖောက်ပြန်မှုကင်းစင်တဲ့လူတွေကိုပေးဝင်လိုက်တိုင်းပြည်အများကြီးပြောင်းသွားနိုင်ရေလို့ကျွန်တော်ပြောခဲ့အဲ့ဒါကိုကျွန်တော်ဝေဖန်တဲ့လူတယောက်ကလည်
ก็ได้จะมาสุดาบุญนี่ประมาณเพียบเพียงอย่างนั้นเนาะโอเคกูเยอะอเมียนเนี่ยนะครับอ๋อเมียอ่ะกูเมียสู้เปล่าสุดเลยเว้ยใต้มีปิ๊บเปลี่ยนเปลี่ยนเลยมาลูกปู่กูอยากตั้วลงเมียอ่ะกูอ่ะเลยหัวบักก็ซิซัวอุสุเนี่ยอดิก็ดองซ้ําสู้จีบ่เนาะตัวปู่กูเยอะอ่ะตัวตั้วเนี่ยปู่กูเยอะตั้วลงสิปู่กูตั้วลงสิอานาชิมะขึ้นมาเว้ยอันเนี่ยเนี่ยอุสาวมีแล้วดอสุดเตี่ยวแท้เนี่ยอุสาวมีตั้วเลยดอสุอ่ะดาแล้วสุอ
lo web chain ma a lo hu ma ba lo web pogo ya yin yin ni hu ma upa ma duriya kaba se to wa so Japan wunji jo ga America la de sui ni de Japan wunji jo tai mi bian wa de pi lo Japan ta kha de pe ha ba o myaw de pye le nan pye phit a ya duriya kaba se phit da be pogo ya ba lo yin yin ni tu a tai mi policy ya lo tu a si yo si ni ma ya a lo win tan 25 ya gan no sit tat so da le tai di lut do de ma shi ni so da chano blo web me khwe me khwe tu ro ye sit tat ye ਉਹਨੇ ਬ੍ਰੇਨ ਵਾਸ਼ ਲੋਟ ਆਰੇ ਵਾ ਅਮੇਕ ਕੋ ਬੈ ਨਾ ਗਨ ਦੀ 25 ਗਾਇ ਨੂੰ ਆ ਤੂ ਅਮੇਕ ਕੋ ਬੈ ਨਾ ਗਨ ਤੂ ਅਥੇ ਮਾ ਐਡਾ ਉਹ ਆ ਜਨਰੋ ਟਾਈਮ ਮਾ ਸ਼ੀ ਜੇ ਵਿਨ ਨੈ ਨੇ ਆ ਜਨਰੋ ਥਿਨ ਆ ਰੋ ਮਾ ਨੇ ਲੇ ਸੋ ਅਟਵੇ ਖੋ ਮਾ ਲੇ ਲੋ ਪਿਓ ਆ ਜਨਰੋ ਵਿਨ ਨੈ ਸ਼ੀ ਤੈ ਸ਼ੀ ਰੋ ਆ ਜਨਰੋ ਵਿਨ ਨੈ ਸੋ ਵਿਨ ਨੈ ਯੇ ਦਬੋ ਟਿਆ ਯਾ ਜਨਰੋ ਆ ਸੌਟੀ ਆ ਨਾਈਗਨ ਰੋ ਆ ਉਬਰੇ ਦਾਮੇ ਬਲੋ ਬੈ ਫੇ ਵਿਨ ਨੈ ਸੋ ਮੇ ਅਮਨ ਨਿਆ ਬੈ ਗਾ ਯੇ ਕੋ ਯਾ ਐਡਾ ਜਨਰੋ ਆ ਸ਼ੀ ਤੈ ਸ਼ੀ ਮਾ ਚੌਂ ਦਾ ਲੇ ਫਿੱਟ ਦੇ ਵਿਨ ਨੈ ਲੇ ਫਿੱਟ ਦੇ ਤਾਂ ਮਾਨ ਨੇ ਨਾ ਬੇ ਬੈ ਗਾ ਚੌਂ ਦਾ ਮਾਨ ਨੇ ਖਾ ਚੌਂ ਦਾ ਬੈ ਗਾ ਯੇ ਦੇ ဝင်နှန်းဆိုပေမဲ့ဒါဝင်နှန်းပဲငါတာဝင်ရလောက်ရတယ်ဆိုတဲ့သဘောကို
ตวยเนี่ยรู้สิอตวยขอมาความหมั่นกันในบักกูติติจาๆยัดเลยรู้สิแต่ตะตาอย่างนี้เปลี่ยนแปลงเลยวงเนาะตะชิงเนาะตู้แต่กว่าเออวินนั้นวินนั้นตันวินยัดเลิกเลยเลิกเลยสู่ล่ะล้มอ่ะอตวยขอมาหมั่นหมั่นในบักกูเป็นกว่าตัวเยไปผิดๆสิตาไปผิดๆบดุไปผิดๆหมั่นเลยสู้รู้สิวินยัดไม่ยัดเลยรู้สิแล้วตันเปลี่ยนนกูได้มาตัวมาเว้ย สรุปกูบ่เนาะดีบมาพี่อเนถาบ่ผิดนี่เลยสรุปดีเจ็งซาตึ้งนี่แหละต้ายพี่เจ็งซาตึ้งนี่แหละหลูမျိုးหลูผิดนะบาเพิ่นโหลเลยสรุปคาจาดาจนอําเปลี่ยนเปาะป่ะครับอะคูหลูเนี่ยปิ่เปียงเลยลุกฉิ่นจาเลยโซใบแม้คุณเปาะซะหลูบ่เนาะดีอีบมาพี่อเนถาอย่างกะล่ะตะชั่วอ่ะโหปิ่เปียงเปียงเลยหลูลาได้หลูสิเดหลูลาได้หลูสิสรุปตะเกเรนเนาะดีหลูลาได้ตัวเนี่ยไม่หลูลาได้หลูฤดีจ้ามาเนาะ ဘာမှပြဿနာမရှိပါမယ်ခုနတကယ်တမ်းခံရမယ်လူကပြည်သူလူလူဆင်းရဲတဲ့ဟာလာဒီအောက်ခြေကလူတန်းသားပဲခံရမှာအခုကျွန်တော်ခုနဆိုလိုတဲ့သဘောကတကယ်တမ်းဗမာပြည်ကိုတိုးတက်ချင်လားဗမာပြည်ရဲ့နိုင်ငံရေးဟာဒီမိုကရေစီလမ်းကြောင်းပေါ်သွားချင်လားခုနပြောတဲ့ all inclusive ဖြစ်ဖို့လိုတယ်ပြည်တွင်းပြည်ပတိုင်းပြည်ကိုကောင်းအောင်လုပ်နိုင်မယ်မိသူမဆိုးဟာလာဗမာပြည်ရဲ့ဒီပြန်လည်ပြုထူထောင်ရေးလုပ်ငန်းမှာအားလုံးပါဝင်နိုင်တဲ့အခမ်းအနားရှိဖို့လိုတယ် ဆိုတော့အိုက်ခန်ကန်နာတွေမရှိဘူးဟဟလာဒီလိုပဲခုနပြောလို့ဂျိန်စာတဲ့နေတဲ့လူမျိုးအချင်းချင်းဟဟလာတိုက်ကြခိုက်ကြဖြစ်နေမှာဆိုလို့ရှင်တကယ်တမ်းနာတာကပြည်သူကနာတာအောက်ခြေကနာတာအဲ့တော့ကျွန်တော်တို့မှာကတိုင်းပြည်နာတာပေါ့နော်တိုင်းပြည်ပဲနာတာပဲအဲ့တော့နောက်တစ်ချက်တစ်ခုခုနပြောတဲ့အခုဖက်ဒရယ်ပြည်ထောင်စုကိစ္စပေါ့နော်ဖက်ဒရယ်ပြည်ထောင်စုကိစ္စမှာလည်းကျွန်တော်တို့ကဟဟလာဖက်
ကျွန်တော်အနေနဲ့ပြောမယ်ဆိုလို့ရှင်เนาะကျွန်တော်ကခုနပြောလို့ဟုတ်တယ်ကျွန်တော်တို့ဘယ်လိုသွားကြမလဲဆိုလို့ရှင်ဗမာပြည်ကို၄ပိုင်းပိုင်းချထားလိုက်ဟုတ်လားလူအဲ့ရနေပြီးတော့အမှတ်တရွေးပြီးနေလူမျိုးပေါ်မှာအခြေခံပြီးတော့ဟုတ်လားဒီဖြစ်မယ်ဆိုလို့ရှင်ဗမာပြည်မှာခုနပြောသလိုလူမျိုးပေါင်း ဟုတ်လားဗမာပြည်ကို၄ပိုင်းမြန်ပိုင်းမှာ၅ပိုင်းမြန်ပိုင်းမှာပိုင်းချပိုင်းချပြီးတော့ခုနပြောသလိုပေါ့ဒီမှာအခုဟုတ်လားတချို့နိုင်ငံတွေမှာအိန္ဒိယမှာဆိုလို့ရှင်လူမျိုးပေါင်း900ကျော်ရှိတယ်လူမျိုးရေးကိုအခြေခံပြီးတက်လာတဲ့ဟုတ်လားဖယ်ရပီတောင်သူလုံနေရမှာပေါ့ခုနကပြောတဲ့ဒီဥစ္စာပေါ့နော်ဒေတာပေါ့မှာမူတည်ပြီးတော့အချိုးကျဟုတ်လားကိုယ်စားလှယ်တွေတက်တက်ပုံစံမျိုးပေါ့အဲ့လိုမျ
ကျွန်တော်အနေနဲ့ကျွန်တော်ကတဘောမတူဘူးဟုတ်ပြီနော်ဒါကိုမြတ်ဆိုးရဲ့ဒါယူဆပေါ့ဗျာနော်အဲ့တော့ကိုယ်ရဲအနေနဲ့ဟိုပေါ့ကိုမြတ်ဆိုးလို့ပဲပေါ့နော်ဘာအကြံဉာဏ်ပေးခြင်းလဲဒီရှစ်လေးလုံးရေးတော့ဘုံကြီးငွေတူကတိုင်းပြည်ကိုဘယ်လိုဆက်သွားဖို့ဘာအကြံဉာဏ်များပေးခြင်းလဲငွေတူတပည့်တို့ကျွန်တော်ကြည့်ရတာတခါဝမ်းလဲဝမ်းနဲ့တို့ဝမ်းလဲဝမ်းသားလို့ねနှခံစားချက်တွေ
ya, terus kuen biu biu, lalu deh lalu le, biu le biu le, besar kan ni bawa, ubre ya anak di doa bawa, terus oh oh ni kuen biu biu, tapi mah tansi lanshau deh lalu deh jaro, pemain sesi ni panas lor, dah tapi biu balance menyimak pun, anak biu jono anak di kah sesi yang sah biu. นั่นท้องเชื่ออู้เรียวที่จ้าจ้าเนี่ยเปลี่ยนเสียงไปแล้วมันงานเนี่ยหลังจากถูกตัวผู้ไปจนจะยังอยู่เจนกูตาจะมองภาพนี้อาจจะอยู่เจนในไทม์บีด้วยมาลุยพิเศษเจนนะกูจะเอาที่นั่งงานเนี่ยจูบลีมาดูช่างมาตัวเลยที่โซเมชั่นต้องกูรู้มาไหมตัวไอ้โซเมชั่นต้องกูตัวที่ที่มีมีเนี่ยใส่ลงในไหมส่วนที่มีด้วยมีไอ้ชูจิวชิบะเราต้องปลุกไว้เพื่อกูไม่ได้กูไม่กูนั่งเจ้าว่าดูไว้ไทม์บีอันแล้วต้องกูพยองไว้แต่เนี่ย จนเราว่าคนเราเนี่ยสักไงมั้งเนาะนี่ก็ต้องเจ้าเนี่ยจนเราอาจารย์พิจารณาเชื่อสิเลยพัฒนาเชื่อกับโกลบอกอย่างเนาะยิ่งมันจะดีช้ามาบีโร่ปีดูเจนยายิ่งมันจะดีช้ามาบีโร่ลูกสาวมีจริงนะหูมาสวาร์บอกอย่างนี่ท้องเสียพอสิบองเนี่ยเบ็บบ่มาเบ็บบ่มาดีเยจีเบ็บบ่มาดีโร่นี่ท้องสังหามาตายเงี้ยมาพี่เบี้ยไหมแต่ชอบบ่มาดีจังนี่ท้องสังหาเนี่ยเนาะเล็กชิมจามาทับเบี้ยไหมที่จ้าเรามาเบ็บเส้นเนี่ยมาเราบรรลุลักขึ้น ไปรู้เรื่องชอบพอพี่เป็นไหมสุดละที่จะบอกเนี่ยเนาะแบบประมาณสุดเลยประมาณนั้นแบบไรเนาะสายแบบผมเนาะเราพี่ได้ข่าวจากเราเลยที่จะช้าลุล่ามุกเรียว่าลุไปงูนี้เนาะปีเดียกิสารีอารมณ์อะไร
2015မှာတော့ဘယ်ဟာဘယ်ဟာတွေပြီးမယ်2015မှာတော့ဘယ်လိုပြီးမယ်2015နဲ့2021မှာတော့ဟုတ်လားဒီတော့ဆိုတော့ပြောလို့ပဲအဲ့ဒါဒီမိုကရက်တစ်ဖက်ဒရယ်ပြောင်းစုနိုင်ငံအပြည့်အဝရှိရမယ်ဆိုတဲ့အဲ့လိုရည်မှန်းချက်တွေအတိအကျတိုင်းပြီးကိုကြီးညာပြီးတော့လုပ်တင်တယ်လုပ်ရင်းနဲ့အစိမ်းမပြေလို့နည်းနည်းတွေပို့တိုးသွားတာတို့ဒါမှမဟုတ်လောက်တာအောင်မြင်လို့မြန်သွားတာတို့ဒါရှိကောင်းရှိမယ်ဒါအပ
ဟိုလိုလုံးလုံးဟိုမျိုးဒီမျိုးနဲ့နောက်ဆုံးရေးဆုံးမျိုးတဲ့ဘဝကြီးအဲ့ဒါတော့ဖြစ်မခံနိုင်ဘူးအဲ့တော့တာဝန်ယူမှုနဲ့ရဲပြပတ်တာတာကြီးညာရဲအောင်လုပ်ပါတိုင်းပြည်ကိုချပြပါနော်ဒါပထမရည်ရွယ်ချက်တစ်ခုလုပ်ချင်တယ်နောက်ဖက်ဒရယ်ပြည်တော်စုနဲ့ပတ်သက်ပြီးတော့ဘောနော်ကျွန်တော်ကတော့ခုတိုင်းပြည်မှာပြဿနာတွေဖြစ်နေတယ်ကြာမှာဟာလားစစ်တပ်ကနေပြီးတော့တိုင်းပြည်ပြု
ဒီတိုင်းသားလက်လက်ကအင်အားစုတွေကိုလက်ညှိုးထိုးပြီးတော့အဲ့အတွက်သူတို့ကယ်တင်လိုက်ရပါတယ်ဆိုချောက်စနစ်ကလုတ်ပြီးတော့ဥနေဝင်တို့တက်ဗိုလ်ချုပ်နေဝင်တို့တက်လာတာဟုတ်လားเนาะအဲ့တော့တခြားစိတ်ကကြည့်ရင်လည်းကျွန်တော်လက်နေစက်ဒီသားတွေရောက်တယ်တိုင်းသားလက်နေကအဖွဲ့စည်းတွေဂျာတွေမှာကျွန်တော်နေခဲ့ရတယ်ထိတွေ့ခဲ့ရတယ်ဒါအဲ့မှာလည်းလက်နေကအင်အားစုတွေနေမြင်တယ်မှာဥပဒေဆိုတာခင
ကျွန်တော်တို့ဒီနှစ်ထောက်ရှစ်ဖွဲ့စည်းကိုအခြေခံဥပဒေကိုပြင်ဆင်ဖို့အတွက်လောက်ကြိုက်တော့မှာဥပဒေနဲ့ချုပ်ကြိုက်ပြီးခြိသွားမှသာတိုင်းပြည်ကဒီမိုကရေစီနိုင်ငံရောက်မယ်ဖက်ဒရယ်ပြည်ထောင်စုအစဉ်ကိုရောက်မယ်လို့ကျွန်တော်တို့အလိုဝင်မြင်တယ်เนาะဆိုတော့ကဲဒီကိုရီးယားဒီနေ့တော့ဒီလောက်နဲ့ကျွန်တော်တို့ကျွန်တော်တို့တင်ရအောင်နောက်ခေါင်းဒီထက်ကြည့်ကြမယ်ပြန်ပို့ပြီးတော့